powder, ginseng tea tree root powder နဲ့ camomile whitening clear cream ဟာဝတ်ချံတင်တဲ့မဲ့ကြောက်တွေကိုပျောက်ကင်းစေပြီးမျက်နှာလေးကိုသဘာဝအသားရေအတိုင်းတိတိတတ်တာဖြူပြေးနှူးညံ့ချမှုစေမှာဖြစ်ပါတယ်။ခရီးအောင်ရောက်ကြည်အင်းနဲ့ဘီကိုလည်းကာဝယ်ပေးပါတယ်။ camomile whitening clear creamလုံးလုံးမြညာလို့ရမှုကအာရမဲဒီရပိုင်းမှာတော့ဟိုဟာပေါ့ကာကားကြီးတန်းကနှစ်ကားမှာရိုက်ထားတယ်ပေါ့နော်တိုက်တမှာရိုက်ထားတယ်နောက်ပြီးတော့ music video တခုရိုက်ဖို့ရှိတယ်အာဒါပေမဲ့ကြောင်ကြောင်အပိုင်းကတော့အမရမဲကငကိုရဲကဓာတ်ပုံရိုက်တာဆိုတော့ဓာတ်ပုံပဲများတယ်ရှင်ပြီးတော့ကွက်ကွေရိုက်တဲ့ဓာတ်ပုံအဲ့လိုဟိုဟာကွက်ကွေဘယ်လိုပြောရမလဲလှပုံလေးရိုက်တယ်ဟုတ်ကျုံပါတယ်ကျုံနေဆိုတာရမင်းကလည်းအရင်ကြီးတော့ဟိုလေးမပြုတ်ဒါပြီးတော့ရမင်းကအခုအစ်စ်လည်းမဟုတ်လေအရင်တုန်းကတည်းကဟာတပုံရိုက်လာဆွဲခါကြတော့လေဘယ်လိုပြောရမလဲပြောရတာကတော့ရှိရယ်အာမဟုတ်တာလည်းမဟုတ်တာလည်းပြောရယ်ပြောရယ်အဲ့ဒါတော့တိတ်ပြောတော့အာအရင်တော့လည်းဖြေဘူးကတိတ်တော့မခံစားနိုင်ဘူးပေါ့နော်ဟိုကောက်ကိုအစဉ်ပြေလိုပဲနေရများရဟုတ်ကြပါရယ်ဟိုအကုန်လုံးကိုစိတ်ရင်းနဲ့ပဲဝင်ဖြစ်တယ်ဟိုအရင်ရမင်းမှာတိတ်ဟန်ဆောင်တာမျိုးလည်းတိတ်မရှိဘူးဒါပေမဲ့ရမင်းကကိုဘာဖြစ်နေလဲဆိုတော့တခြားလူလိုတိတ်ပြောပြလိမ့်မရှိဘူးပေါ့ကောက်ကိုတယောက်တည်းပဲအာဖြေရှင်းတာများရယ်ပါကွာဝါလဲဆိုမြန်မာဝိဇုံဝေးရတာတော့နည်းနည်းဟာကိုယ့်ပုံစံနဲ့လည်းတိတ်ပြီးတော့အာဝင်နေကြမဟုတ်ဘူးနော်ဝင်နေကြမဟုတ်တော့တိတ်နည်းနည်းဟိုရင်းဖြစ်တာပေါ့တက်တောင်းတက်တာတော့ဒါကအဝတ်စားဝမှုတီးပါရှိရဟာလည်းရှိရပွဲတက်တွေဟာဆိုလို့ရှိရင်မရှိဘူးနော်အာတခြားဝိဇုံတွေကတော့ကိုဝစ်ချင်တာကိုဝစ်တယ်ဆိုတော့အဆင်ပြေပါဘယ်လိုပြောရမလဲပြဟာပြောရရင်ရှိရောရှိရကြုံမှုလေကြုံမှုပြင်မဲ့အစစချင်းအရင်တော့ဆိုလို့ရှင်တော့အဲ့လိုမျိုးလေမဟုတ်ဘဲနဲ့ပြောတာတော့အဲ့ဒါမျိုးဆိုလို့ရှင်လေအာစချင်းဒေါသထွက်မယ်ဒေါသထွက်မယ်နောက်ပြီးတော့ဝမ်းနေမယ်ပေါ့ငါလည်းမဟုတ်ဘဲနဲ့ဆိုပြီးတော့ပေါ့နော်နောက်ပိုင်းကျတော့ဒီဟာတွေကအာအရင်အဲ့လိုမျိုးမခံစားရတော့တိတ်ပြောမယ်မယူထားတော့ဘူးဆိုတော့ငါမှတိတ်မဖြစ်ဘူးဟိုဟာရိုးအောင်ရုံနေတချို့ဆိုရှိအောင်ရရမင်းကြီးကျမကြမှာပြောတာဟုတ်ဟုတ်ရှိရဲ့ရှိရဲ့ပတ်သက်ပြီးတော့ဘာပြောချက်လဲဘယ်လိုပြောရမလဲမညာမတာပြောတာတချို့ဆိုရှိရဲ့တခါတွေ့လိုက်တယ်ဗာလေမင်းယောက်ျားရှိရဲ့လာမင်းဟောဆရာကြီးဟောအာအဲ့လိုမျိုးဆိုရှင်လဲအာစကြတော့ဘလူအောင်လားဗောတိမလားငါလည်းမသိဘဲနဲ့တော့ဟာနောက်ပိုင်းကျတော့လေဘမတော့အဲ့လိုမျိုးရောမဖြစ်နေပါဘူးတက်သူပြောချင်တာပြောလေသူဟာလူတိုင်းကိုကိုယ်ကလက်တို့ပြီးတော့ကျမဒါမဟုတ်ပါဘူးလို့ပြောနေကြမလို့ကိုယ့်ရဲ့အတိုင်းဝိုင်းဒီတစ်ခုပဲတိပါအဲ့လူအဲ့ဒီကိုယ့်ပတ်ဝန်းကျင်ကိုယ့်အတိုင်းဝိုင်းကကိုယ်နဲ့ပတ်သက်မဲ့သူတွေကဒီဟာကိုဘလို့လဲဆိုတာသိရင်ရပြီလူတိုင်းကတော့ရမင်းလိုက်လက်ထုတ်ပြပြောနေနေတာမဟုတ်လေအဓိကကိုမန်အောင်နေကိုမန်အောင်နေလို့ရှင်ကိုမန်အောင်နေတယ်ကိုဘာမှမရင်းမပြောင်းနေရဲဆိုတော့အာတိတ်ပြောတော့ကိုဘာမှဟိုလိုပြောလေ stress မဖြစ်ဘူးဒီဟာနဲ့ပတ်သက်ပြီးရောလေဟုတ်အားပေးရပြည့်တက်တွေကိုလေမင်းအားပေးလို့ဘရောမနောင်နာများဈေးရပါဦးလို့အများကြီးစူးစမ်းသွားပါမယ်လို့ကျေးဇူးပါ